မင်္ဂလာပါရှင်မန္တလေးကတက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးမန္တလေးတွင်စစ်ကောင်စီတပ်ကလူငယ်များကိုဖမ်းဆီးပြီးပေါ်တာဆွဲနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်သူ့စစ်မှုထမ်းဥပဒေအတည်ပြုပြီးတဲ့နောက်မန္တလေးမြို့ပေါ်ရှိနေရာအနှံ့ပြားမှာဖေဖော်ဝါရီ17ရက်ည8နာရီဝန်းကျင်မှာစစ်ကောင်စီတပ်ကလူငယ်များကိုပေါ်တာဆွဲဖမ်းဆီးနေကြောင်းမြို့ကံများထံကစုံစမ်းသိရပါတယ်ကြီးကြီးတကောမျိုးတဲ့ရက်ွက်တစ်ခုမှာမနေ့ကည9နာရီလောက်ကလမ်းထိပ်မှာကားရပ်ပြီးအကုန်ဆွဲတင်နေတာအတိတ်တယောက်ပါသွားတယ်အခုမနေ့တော့လွတ်လာတယ်တော်တော်ဘေးလိုက်ရတယ်ကြားတယ်ဟုကြီးကြီးတကောမျိုးနယ်မှာနေထိုင်တဲ့အမျိုးသမီးတဦးကပြောပါတယ်မနေ့ညက35လမ်းဘက်မှာလဲည8နာရီကျော်ကလာသည်မလူဖမ်းတယ်ဟုချမ်းရီတာဆန်မျိုးနယ်မှာနေထိုင်တဲ့အမျိုးသားတဦးကဆိုပါတယ်ထို့ပြင်ဖေဖော်ဝါရီ17ရက်ည8နာရီခွဲမှာလဲမဟာအောင်မြေမြို့နယ်စိမ်းမန်းရက်ွက်အတွင်းသို့အင်အားအများပြားဖြင့်ဝင်ရောက်ဖမ်းဆီးမှုများရှိခဲ့ကြောင်းဒေသခံနှင့်နှီးဆက်သူအမျိုးသမီးတဦးကရှင်းပြပါရယ်ည8နာရီခွဲလောက်ကစဝင်တာအဲ့ဒီမဲ့အမျိုးသား3ဦးပါသွားနေလို့သိရတယ်ဟု၎င်းကဆိုပါရယ်ကျွန်တော်တို့ကံတော်ကြီးနားမှာလဲကာမလေးနှစ်ယောက်ခေါ်သွားခံရတယ်ဗျည8နာရီကျော်ကလေးကလမ်းမော်ဘယ်သူမှမရှိကြတော့ဘူးဟုမန္တလေးကံတော်ကြီးအနီးမှာနေထိုင်သူတဦးကလည်းပြောပါရယ်မင်းညတညတဲမှာရန်ကုန်မန္တလေးနေရအနှက်ပေါ်တာဆွဲတဲ့တင်းနေကြရတယ်စစ်တပ်ကဥပဒေကိုအသက်သွင်းလိုက်တော့ပြောင်ပြောင်တင်းတင်းကိုပို့လုပ်ပြတော့တာဒီကိစ္စကပေါ်သေးသေးမဟုတ်ဘူးလူငယ်လူကြီးအကုန်လုံးပဲသွားတရီလာတရီရှိကြရင်တော့အကောင်းဆုံးပဲဟုရတနာဘုံတက္ကသိုလ်မှတက်ရောက်ခဲ့တဲ့စီရီယန်ကျောင်းသားတဦးကဆိုပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီ10ရက်ကလည်းပြည်သူ့စစ်မှုထမ်းဥပဒေစတင်၍အသက်ဝင်ကြောင်းစစ်ကောင်စီကပြတ်ထန်အတီးပြုခဲ့တဲ့နောက်24နှစ်အတွင်းဖမ်းဆီးမှုများစတင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အေအေကတင်ပိုက်ထားတဲ့ကြောက်တော်မျိုးနဲ့ကစ်ပါနဒီတတားကိုစစ်ကောင်စီကလေချောင်းဖြင့်ဘုံခွဲစစ်တွေမျိုးအဝင်မင်းချောင်းတတားကိုလည်းစစ်ကောင်စီကမိုင်းခွဲဖျက်ဆီးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကြောက်တော်မျိုးနဲ့ရန်ကုန်စစ်တွေကားလမ်းမှရှိကစ်ပါနဒီတတားကိုစစ်ကောင်စီကဖေဖော်ဝါရီ17ရက်မှာချက်တိုက်လင်းရင်တစီနဲ့လာရောက်ဘုံကျဲခဲ့ကြောင်းကြောက်တော်ဒေသခံများကပြောကြားပါရယ်။ဖေဖော်ဝါရီ17ရက်ည8နာရီ35မိနစ်ခန့်အချိန်မှာစစ်ကောင်စီကကြောက်တော်မျိုးကိုဂျက်ဖိုက်တာဖြင့်လာရောက်ပုံကျဲသလိုကစ်ပါနဒီတံတားကိုလည်းပုံကျဲခဲ့ကြောင်းကြောက်တော်ဒေသခံတဦးကပြောဆိုပါရယ်ကြောက်တော်ကပိုက်တဲ့ရက်ွက်မွတ်စလင်ရက်ွက်ကိုလင်းရင်နဲ့ပုံကျဲခဲ့တဲ့မိတော်တော်လောင်နေတဲ့ပြီးတော့ရန်ကုန်စစ်တွေကားလမ်းမှရှိတဲ့ကြောက်တော်ကစ်ပါနဒီတံတားကိုပုံကျဲခဲ့တဲ့လူသွားတဲ့လမ်းတော်တော်ကိုပြက်စီးသွားတယ်ဟုပြောပါရယ်ရခိုင်တပ်တော်အေအေကကြောက်တော်မျိုးကိုတင်ပိုက်ပြီးနောက်ကစ်ပါနဒီတံတားမှာအေအေအလံထောင်ထားတဲ့နေရာဘက်ကိုဂျက်တိုက်လေရင်ဖြင့်ဘုံကျဲခဲ့ခြင်းဖြစ်ကြောင်းကြောက်တော်ဒေသခံများကပြောပါရယ်အလားတူရခိုင်ပြည်မျိုးတော်စစ်တွေမျိုးအဝေးစစ်ကောင်စီတပ်ရင်းများအနီးမှမင်းချောင်းတံတားကိုစစ်ကောင်စီတပ်သားများမှမိုင်းခွဲဖျက်ဆီးလိုက်ပြီးဖြစ်ကြောင်းစုံစမ်းသိရှိရပါရယ်မင်းချောင်းတံတားကိုဖေဖော်ဝါရီလ9ရက်နေ့ညနေကတစ်ချိန်နဲ့ဖေဖော်ဝါရီ12ရက်ဒီကနေ့မနက်ကတစ်ချိန်တို့ဖြင့်အလုံးစုံပြည့်စည်သွားစေရန်ဖြည့်ဆည်းလိုက်ခြင်းဖြစ်တယ်လို့စစ်တွေဒေသခံများကပြောကြပါတယ်ကိုရည်နေကလေးကမိုင်းခွဲဖြည့်ဆည်းလိုက်တာသွားလို့မရတော့ဘူးစစ်တွေမျိုးအနည်းကရွာတွေဟာမြို့ကိုဟင်းသီးရွက်တွေရောင်းဖို့အဲ့ဒီတံတားကိုအသုံးပြုသွားနေရတာအခုမိုင်းခွဲဖြည့်ဆည်းလိုက်တော့သွားလို့မရတော့ဘူးဒီနေ့မနက်မှလည်းမိုင်းခွဲဖြည့်ဆည်းလိုက်တဲ့အားလုံးပြည့်စည်သွားပါပြီဟုပြောပါတယ်ရခိုင်ပြည်မြောက်ပိုင်းဒေသတွင်တရင်အမြောက်များနှင့်မြို့များဆုံးရှုံးလာနေ၍စစ်ကောင်စီဟာစစ်တွေမျိုးကိုအေအေမှထိုးစစ်ဆင်မတိုက်ခိုက်နိုင်စေရန်ကုန်းလန်းကိုဖျက်တောက်သည့်အနေဖြင့်မင်းချောင်းတံတားကိုဖျက်ဆီးလိုက်ခြင်းဖြစ်တယ်လို့သုံးသက်သူဒေသခံတဦးကပြောပါရယ်ကြည့်ရတာကစစ်ကောင်စီကစစ်တွေမျိုးကိုကားလမ်းကနေလာတိုက်လို့မရအောင်လို့ထင်နေအဲ့ဒီတံတားအနီးမှာလဲစစ်ကောင်စီတပ်တွေရှိတယ်ဘေးပတ်ပတ်လဲမှာချောင်းမြောင်းနေဆိုတော့တံတားမရှိတော့ရင်အေအေကလွယ်လွယ်ကူကူမတိုက်ခိုက်နိုင်ဘူးအထင်နဲ့တံတားကိုဖျက်ဆီးလိုက်တာထင်နေစစ်တွေကိုဘယ်နည်းလာတိုက်မလဲစစ်ကောင်စီတပ်သားတွေကကြောက်နေကြတာဟုအဆိုပါဒေသခံကပြောပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရခိုင်မှာစစ်သည်မော်နှိမ့်မှုကနေလွတ်မြောက်လာသူတွေတပ်ဖြတ်ခံရတယ်ဆိုတဲ့ပြောဆိုချက်တွေကိုအေအေဘလိုလက်တုံ့ပြန်လဲဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှမ်းမြောက်က10နှစ်ခွန်စစ်စင်ရေးနဲ့ဆက်ဆက်ပြီးတိုက်ပွဲပြင်းထန်နေတဲ့ရခိုင်ပြည်နယ်မှာစစ်တပ်စစ်သည်မော်၃စီကိုဖေဖော်ဝါရီ9ရက်နေ့ရှေ့ရက်နေ့တွေမှာတိုက်ခိုက်နှိမ့်မြုံနိုင်ခဲ့ပြီးလက်နက်ချအညံ့မခံသူတွေကိုလိုက်လံချိန်မုန်းခဲ့တယ်လို့ရခိုင်တပ်တော်အေအေကပြောပါရယ်ရခိုင်တပ်တော်အတွက်ဖေဖော်ဝါရီ10ရက်နေ့ဟာပင်လယ်ပြင်ထက်မှာရန်သူကိုနှိမ်နှင်းနိုင်ခဲ့ပြီးတမိုင်းမှာအောင်ပွဲဆင်နိုင်တဲ့နေ့ဖြစ်အမှတ်တမ်းတင်နိုင်ခဲ့တယ်လို့ဆိုပါရယ်ဒါပေမဲ့ကြောက်တော်ကနေစစ်တွေကိုရွှေ့ပြောင်းနေချိန်ကလတန်မြေကြောင်တလျှောက်ကြောက်တော်အနာမှာအေအေချင်းနဲ့မကွေးပြည်ရဲ့တွေ့ရတိုက်ခိုက်မှုကြောင့်စစ်ရေးရင်နှိမ့်မြုပ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေတေဆုံးရတယ်လို့စစ်ကောင်စီဘက်ကသတင်းတွေကိုဖော်ပြတဲ့ Telegram Channel တွေကရေးသားပါရယ်စ
ကျွန်တော်တို့ရဲ့စစ်ကောင်စီတပ်ဖွဲ့တွေရဲ့မိသားစုဝင်တွေကန့်တက်လာချိန်ကမ်းမော်ကနေစောင့်ဆိုင်ပြီးပြစ်တက်တဲ့ဆိုတာလုံးဝမဟုတ်တဲ့အပြင် အဲ့ဒီဖြစ်စဉ်ကနေဖမ်းမိတဲ့စစ်တုံးပန်းတွေကိုအေးအေးကနိုင်ငံတကာစစ်တုံးပန်းဥပဒေအေးအေးရဲ့တုံးပန်းဆိုင်ရာစီးမြင်စည်းကမ်းတွေနဲ့အညီစနစ်တကျထိန်းသိမ်းလှုပ်ဆောင်နေတယ်လို့ရခိုင်တပ်တော်ရဲ့ပြောခွင့်ရဦးခိုင်သူခကပြောပါတယ်။ဒါပေမဲ့ဖမ်းမိအရေးအတွက်ကိုတော့စစ်စစ်နေတယ်လို့သူကပြောပါတယ်။ပထမဆင်းလာတဲ့တင်မောမှာမိသားစုတော်တော်များများပါပါတယ်။ပါလာလာကိုလည်းစစ်တွေမြို့ပေါ်
ra cha mo lo chao do de ma lu 450 la blo lou shi nai ma le lo a chin ni rui go ti de data gan tiao ga pyo ba de let shi ma ba da yi lu myo yi pyatana rui phit a yi ywe che shi shi lou chan wa ra phyan ni mu go le tri pyu bo u khan dukha ga tai do ma de da ba me e e thau pyan che a ya tin mo rui bo ga ni let na cha a nyam ma khan ne tu rui go mye chang a twin tiao ma chan lai lan chein mong ne so ra ne pat tat bi min myan na go ro pyan le phie cha da ma shi de ba bu da phan ma le ye yin ni ရှင် ယူ နေတိုက်ခိုက်နစ်မြုပ်ခံရမှုကရာနဲ့ချီတဲ့တေးဆုံးသူတွေရှိခဲ့တဲ့ဆိုတဲ့ပြောကြားချက်နဲ့ပတ်သက်လို့ကလတ်တန်မြင့်ကြောင်းတခြားရုံအလောင်းတွေတွေးရှိရတာမျိုးတော့မရှိသေးတဲ့အကြောင်းကြောက်တော်ဒေတာနဲ့နှိစက်တဲ့ဒေတာကန်တအူကပြောပါတယ်ဒီဖြစ်စဉ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့သူတို့ရဲ့မိသားစုဝင်တွေအပါအဝင်လူဦးရေရာချီတေးဆုံးသွားတယ်ဆိုတာနဲ့ပတ်သက်လို့ BBC ကနေတိကျအတိမပြုတ်နိုင်သေးတယ်လို့စစ်ကောင်စီဘက်ကလည်းဒီဖြစ်စဉ်နဲ့ပတ်သက်လို့ဖေဖော်ဝါရီ10ရက်နေ့ညနေပိုင်းအထိသတင်းထုတ်ပြန်တာမရှိသေးဘူးလို့သိရှိရပါတယ်။ ဆလတ်တင်ဆက်ပေးမယ့်တင်ကြောင်းကတော့ PNL ထိန်းချုပ်ထားတဲ့စီဆိုင်မြို့သို့ဝင်ရောက်ရန်ဂျိုးပန်းသည့်စစ်ကောင်စီတပ်အထိနာအလောင်းများလမ်းမော်ကြံခဲ့ဟုအတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီနှင့်အပေါင်းပါပြည်သူ့စစ်များဟာနေ့စဉ်နေ့တိုင်းစီဆိုင်မြို့ကိုလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ဖြတ်နေပြီးပစ်ခတ်ဖြစ်စီနေပြီးမြို့ရဲဝင်ရောက်ဖြစ်စီရန်ဂျိုးပန်းသည့်စစ်ကောင်စီတပ်ဖွဲ့ကိုတားဆီးတိုက်ခိုက
များအတွင်းစစ်ကောင်စီတပ်သားများ၏အလောင်းအများပြားကျန်ရှိနေရာကောင်းမွန်စွာတချို့ပေးခဲ့ကြောင်းလည်းဖော်ပြထားပါသည်စီဇာမျိုးကိုစစ်ကောင်စီနဲ့အပေါင်းပါတွေကနေစဉ်လိုလိုထိုးစစ်ဆင်မှုစူးစမ်းနေတော့နေစဉ်လိုလိုထိတွေ့တိုက်ပွဲတွေဖြစ်ပွားနေတာလည်းရှိပါသေးတယ်။သူတို့အဲ့ဒီလိုထိုးစစ်ဆင်မှုစူးစမ်းတိုင်းကျွန်တော်တို့ကလည်းဟန်တားနေရတဲ့အခါကျတော့ထိတွေ့တိုက်ပွဲဖြစ်ပွားတဲ့အခါမှာသူတို့အလောင်းတွေကျန်ခဲ့တာမျိုးရှိပါသေးတယ်။အဲ့ဒီသူတို့အလောင်းကိုလည်းကျွန်တော်တို့တော်လိုင်းရေးတပ်ဖွဲ့ကတချို့ပေးလိုက်ရတာရှိပါသေးတယ်ဟု PNL ပြောရေးဆိုခွင့်ရှိသူခွန်ရင်းရန်ကပြောပါသေးတယ်။စစ်ကောင်စီတပ်များကလက်နက်ကြီးများဖြင့်တရွာပြီးတရွာပြစ်ခတ်မှုများလှုံ့ဆော်ခဲ့၍စိုက်ခေါင်အရှိဘက်စီဆိုင်မျိုးနယ်ရှိကျေးရွာများမှာပြည်သူလူထုများထိတ်လန့်နေရပြီးစစ်ဆောင်ရတဲ့အခြေအနေမျိုးလည်းရှိနေတယ်လို့၎င်းကပြောပါတယ်။ PNL ရဲ့ထုတ်ပြန်ချက်မှာတည်ဆုံနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ရုပ်အလောင်းတချို့နဲ့စစ်ကောင်စီလက်ချက်ကြောင့်စီဆိုင်မျိုးမှာထိခိုက်ပျက်စီးမှုအခြေအနေမှတ်တမ်းထပ်ပုံများကိုလည်းဖော်ပြထားကြောင်းသိရှိရပါတယ်။စစ်ကောင်စီနဲ့အပေါင်းပါများကစီဆိုင်မျိုးကိုလက်နက်ကြီးများဖြင့်ဆက်လက်ပစ်ခတ်ဖျက်ဆီးနေကြောင်း PNL ထိန်းချုပ်ပြီးနောက်စစ်ကောင်စီနဲ့အပေါင်းပါပြည်သူစစ်များကပအိုဒေတာကိုလေရင်များဖြင့်ပုံကျဲတိုက်ခတ်ခြင်းလက်နက်ကြီးများဖြင့်တိုက်ခတ်ခြင်းများဇက်တိုက်လှုပ်ဆောင်နေကြောင်းဖော်ပြထားပါသည်ဖေဖော်ဝါရီ17ရက်ဂျမန်နေမနက်8နာရီခန့်မှာစစ်ကောင်စီဟာစီဆိုင်မျိုးအတွင်းသို့လက်နက်ကြီးဖြင့်ပစ်ခတ်ဖျက်ဆီးခြင်းကြောင့်စီဆိုင်မျိုးဖရက်ဖြူအထက်တန်းကျောင်းရှေ့ဘက်မှာအောင်ချမ်းသာရက်ွက်အတွင်ရွှေတန်လွင်ဆိုင်ကိုထိမှန်ခဲ့ရမှာမီးလောင်ပျက်စီးခဲ့တယ်လို့သိရပါသည်စစ်ကောင်စီကလက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်မိလောင်ခဲ့တဲ့ရွှေတန်လွင်ဆိုင်ဟာလူနေထိုင်မှုမရှိသဖြင့်ထိခိုက်ဒဏ်ရာရရှိမှုမရှိတော့လဲပြည်သူများရဲ့စီးစိမ်ဥစ္စာများမှာပျက်စီးခဲ့ရကြောင်းထုတ်ပြန်ပါတယ်။ထို့ပြင်စစ်ကောင်စီဟာဖေဖော်ဝါရီ10ရက်နေ့မှာလည်းစီဆိုင်မြို့အနောက်ဘက်တနေရာကိုပေါင်900ပုံးဖြင့်ပုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ဆိုပါတယ်။စီဆိုင်မျိုးကို PNL ကဇန်နဝါရီလကုန်ပိုင်းမှာထိန်းချုပ်ခဲ့ရာရင်းနောက်ပိုင်းစစ်ကောင်စီရဲ့တိုက်ခိုက်မှုများကြောင့်ဘာသာရေးအဆောက်အဦခုနှစ်ခုထပ်မံထိခိုက်ပျက်စီးခဲ့ရပြီးပြည်သူများရဲ့နေအိမ်90နီးပါးလည်းထိခိုက်ပျက်စီးခဲ့ရတယ်လို့အသိပေးကြောင်းသိရှိရပါတယ်။